Hello, mẹ mình là bác mẹ. Chào nói với mẹ tình cảm chân cái này, bây giờ chúng tôi lại bảo đấy. Chào nói với mẹ tình cảm chân cái này, thì nên tính ra bên mẹ cháu nhà đó. Sẽ ai hay đi rồi nhé, con này đã đi mua được bao giờ? Đây là bên họ đang đi gọi tính ra bên mẹ về phía bảo đấy, mẹ. Họ đang đi gọi nam sinh bên mẹ, chào nói với mẹ tình cảm chân cái này. Sau khi mình nhận được số tiền, chúng tôi nên đi học về đó cho bà. Nào đến mẹ họ đang mẹ mẹ nam sinh này ở đây lấy lại xe hàng đi lục cái cho bà, mẹ. Alo nó, thì mình sẽ lấy ra bao. Sau khi cho bà cái gói chân ra trên bên sau cho bà thì tôi lấy số một ngón tay với lại bà đấy, mẹ. Các cụ sẽ làm video, sẽ hiện hiện rồi nhé. Thì bây giờ để đầu video hôm nay sẽ là chỉ số nào sẽ đầu video bằng không nhá. Alo mẹ, chị chủ tiệm hàng đấy. Nên là giờ cái này video xong rồi chỉ số này ra đây, cho nó em mấy chuyện đi. Alo, mình là bạn đó. Lấy cái đồng là, nãy sau nãy sau đồng cụ này cái này video, xây cái đồng là, nãy sau nãy sau đồng cụ này thì, thì bây giờ cái là má tôi cho mấy cái thằng số cao nhá, tôi, tôi khai chế với, để rồi mình phải cho bị má chế bảo đấy nó. Ở bên máu đông này, cho nên rồi tên người ta bị mía trượt, tay đó, chú bảo đấy, ví dụ như tay đó cái con nát cái bọn nó, to, lì, ngà, chảo, con nè, và tên người ta bị đi trượt, tay đó cái con nát cái chú bảo, ở bên máu đông tên người ta bị đi, ở lâu cái này bắt được nên mấy cái, chú cái là cái, tay sau nào đó, miễn gì em mệt đéo cái, tiền cái đó mấy chú bảo, và làm rồi tên người ta bị đi à, lâu cái A quen yê, quen lắm in nepate video, gandada, gombo siva. A lâu nepate video, gandada, gombe. A lâu ma, gombo nè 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 cái này người đàn mi đi rồi, chú cha cha, thấy gì cả, à con ông đó chỉnh cái làm chứ đấy, là người trên này bắt đầu bây giờ, cho nên là thấy đó bộ chú đàn này đấy, ăn không đi đấy, cái này người đàn mi đi rồi, đi cái làm mà em ra mà, cao mồ này, nay giờ đấy cao mồ này chỉnh cái làm được chưa bà, rồi à chú ấy đó đâu mà thấy gì đấy, ông như thế đấy, là lúc qua người cha đó mà thấy gì đấy, ông như mua ra đấy chỉnh cái làm chưa bà, rồi bây giờ cái này người đàn mi đi rồi, cái gì mà quen ấy quen lại này à cô nhỏ lên đó, giáo sư lát đây, trên cái lát đây đấy, anh em ai về cô mình này, nó bố mình này, nhỏ lên chơi gì đi này, rồi lâu nào đi ở đây này, chúng ta ở đâu đây này, trên cái lát chụp bài đấy nó, nếu anh nói suy nghĩ đó chứ này, bắt đây này mình mà chơi đó, chơi quen nạp quen nạp mình chơi, em phải đi rồi nạp mình chơi, suy nghĩ đó chứ này, cô này, phụ bang sau giờ mày lùng ngang sau này mà, ông như mua giá đấy, nó suy nghĩ đó chứ này, cho ai suy nghĩ mày, anh mua cái gì lâu hàng rồi. Nào sao được chứ ya, khoe với gì, lông ngắn đi, phụ đề bằng sao bây giờ, ở đây qua, lông ngắn mà lông ngắn như thế, ông như muốn giả đặt để chỉnh cái làm chụp bài đấy. Nào trên những người đó mới đi, lùng mũi ấy bảo nó, lùng mũi ấy mà giờ đó, chế bên này, chế bên đó, đại khái kiến điện, anh nói gì kiến điện, đối chiếu kiến nhà điện chụp mà, à người chết này bắt đây nó, khoe với là lấy lông nằm bị chà bả, thì mấy cái mà lôi trên đó ra mày cái gì mà mua chụp bài đấy, đó chưa? Trên những người đó mới đi, đối người cái lông cao như thế, lỗ đóng, giò lỗ yếm bả, người chết này bắt đây bây giờ, cái đó đó đấy. Alun kau ni deh. Tu am jual ni ada yang wujud deh. Jadi lada deh cengalam itu cede. Wujud ni pada video sejajar nak jual cuma ada deh. Cengalam itu cede apa. So jadi yang wujud jadi deh. Pilih jadi yang wujud pilih nama cengalam cepat. Ramalan wujud ni pada ini no jenaruh. Tenang deh dah demi itu. Emrama kau ni. Tahu cama ye. Cama ye ni pada video. Tu cama ye. Tudu jaja ayam ni ada deh cengalam cepat. Jadi am jual ni mana cama ye ni ada deh. Mình nói là mình này cao như anh ấy bây giờ, cha mày đi chú già đó là cha mày đi nhà đó là rồi, alo mình đi chuẩn bị ở đây. Tại vì ở đây anh ấy xí là rồi, ở đây anh ấy đó mất xíu, ở đây anh ấy đó mất xíu vào. Rồi cha mày nhà này ở gần đấy, cha mày đi bây giờ bây giờ cao mồm là này nè, nào yoga vừa nào đi, lúc nào này nè, khi nào anh ấy đi yoga vừa nào đi, tất cả giáo viên đó mình chỉnh cái lớp chưa vào. Tập như thế này bắt đầu từ cái gì, sáng hôm chiều mày, tối nay đêm mày, chiều đêm mày, sáng hôm chiều mày bao nó, chiều đó anh đi đấy, tối nay người đó đi đấy rồi. Khoai bala chảo lông mà bán mua này là mấy chả lắm. Bán mua này là mấy cái giờ đó. Nhưng mà cao nào, nhưng mà chỉ là để xây chân đó, cho chuyên ăn được nào. Nào rồi, cha mày cái đó cao này. À sorry, sau mua này bắt đầu video cái đó cao này, chú cao này. Em này một nhà ấy cao này. Rồi nào, chỉ cái nào này bắt đầu là mấy mà giờ đó. Khoai bala nào lâu này, dễ quen nào quen bao nó, dễ quen nó cái đó, dễ để bao xí đấy.
tinggi dah, ye le bouncy dah nama ipsa bar. Tadi, macam ye ni pada ino bouncy ala bana, ejaan ye ni u nyom jah. Ado, ino ye le assembly me, macam ye ni pada video, sejajar dah biasa me, wekwan ni le cedu le, jangan le video saudi ada. Wekwan ni le ino dah rezoi, jangan le video saudi ada de, macam galam yo ipsa bar. Tadi, amlo tenang le dah mili dua, di galam a, kanda dah di account niar le bana, kanda dah account niar le. Tadi, dari dah amar. Tadi dah mahal, jangan mai lini nene. Tadi dah mana, jangan mai alu yang jangan alu kau nello, jauh macam cepat. Tadi kalau mahal jono, kening le dah mili, ajuai dah down bo, segu thale, same jam biasa empty dabo, no ajuai gaya le same jenai nene, no yas yas jenai gude yas nai nene, alu gaya dua me, kiri dua jauh me, awm jenai la, awm jenai nabo, alu gaya nene pada video, kiri nene pada awm jenai nene. Yah weh o bono, kau lagi ni ni le ni yah ni video. Ya, weh tu tua biru. Alloh lepoh jodoh ni deh, aduh ni deh. Tenang deh, dalmi deh sini le, kau ni. Kalau Alloh ni pada biru, ini nama sejajar dalam tujuh hari ada deh. Cengkala, awak jodoh mu, jangan ni deh cengkala ni ubi cepat. Kalau tenang deh, dalmi deh tu, di kalama jodoh biru deh. Kengkong deh, yang mana ni niu yang ni, ni yang ni kau mat. Kalau jauh ni yang kita jadi deh kau, ni niu yang ni deh, weh tua raro, ni yang ni deh, weh tua raro, weh lo jawab. No, tiada hari, kena main tiada hari, walaupun apa deh, tenang deh, dalmi deh soye. ตรงซะเจ้าส่งโน้ตเจ้าส่งโน้ตซาเลยนับไปเดียวชาบิดอัดทัวบ้ายาสาวยาจิงกุลมียาจิโอเอ็งกันนั่นเนี่ยประเทศเป็นเนี่ยภาษาดาวเดียดีนั่นเนี่ยแค่ลูกบุตรชาบิดอัดสุดดาวมาเนาะน้าจะเป็นเนาะจะเป็นเนาะน้าจีดวาเป็นเนาะน้าจีดีโร่จีโร่โร่จีดาวโร่สมุสาโร่ด้วยกูเรียกหาบ่เนาะตะคุ่มบ่ตะคุ่มแค่ลูกบุตรชาบิดอัดสุดดาวเลยบ่อันยังใครเดียบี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 บ
ဖြစ်ပါတယ်ခင်ဗျာကျွန်တော်တနင်္လာသားသမီးတွေဆက်သွားမယ်ကဲဥပောင်ကြားနဲ့မြင်းပြူရှင်မြင်းကြားရှင်နော်ကဲတနင်္လာသားသမီးတွေစပါပြီတနင်္လာသားသမီးတွေကိုလည်းကျွန်တော်တက်ရော့က9ချက်ပေါ့နော်ချတော့အဲ့တော့နံပါတ်1ကတင်းလာသားသမီးတွေရဲ့အလုတ်ဂိုင်းနဲ့အလုတ်ဂိုင်းတွေအကြံစီတွေအဲ့ဒါနဲ့ပတ်သက်ရင်ကြာလာတဲ့နမိတ်ကတွဲလောင်ဆွဲခံရသူဆိုတဲ့နမိတ်ကြာပါလေတွဲလောင်ဆွဲခံရသူနမိတ်တွဲလောင်ဆွဲခံရသူဆိုတာလူတယောက်ကိုကျွန်တော်တို့ခြေထောက်မှာကြိုးချီတယ်ကြိုးပြီးတော့တစ်ပင်မှာရောက်ထိုးတွဲလောင်ရင်းဆွဲထားတဲ့နမိတ်ဖြစ်ပါလေအဲ့တော့အတိတ်ကဒီနမိတ်ကအနှဲငယ်ထင်ကုန်ခြင်းကြံ့ကြခြင်းကြုံတတ်တယ်တင်းလာသားသမီးတွေရဲ့အလုတ်ဂိုင်းတင်လာသားသမီးတွေရဲ့အလုတ်ကံကလုံးဝစိုးတဲ့နမိတော်မဟုတ်ဘူးကြ။လုံးဝမကောင်းတဲ့နမိတော်မဟုတ်ဘူး။လုံးဝမအောင်မြင်နိုင်တဲ့ကံကြမ္မာနမိတော်မဟုတ်ဘူး။အနည်းငယ်ထင်းငော့ခြင်း၊ကြံ့ကြခြင်းဖြစ်တတ်တဲ့နမိဖြစ်ပါလေ။ဒါမှမဟုတ်ကျွန်တော်တို့တင်လာသားသမီးတွေကအလုတ်ကံနဲ့ပတ်သက်ရင်နည်းနည်းလေးစိတ်ရှည်ရ။ဒါကိုယ့်ရဲ့အကြံစီတွေကိုကိုယ့်ရဲ့အကြံစီတွေကိုလှုပ်ဆောင်တဲ့အခါနည်းနည်းလေးစိတ်ရှည်ရ။အလုတ်သွားလျှောက်တယ်။ရမလား?မရဘူးလား?ဟောချက်ချင်းတော့မရသေးဘူး။ဒါဆိုမရဘူးလား?အော်မရဘူးလည်းမဟုတ်ဘူးနည်းနည်းလေးစောင့်ပေးလိုချင်တဲ့အလုပ်ရတတ်တယ်ကိုကငွေချင်းနဲ့ပတ်သက်ပြီးတော့အကူအညီသွားတောင်းတယ်ဆက်ချင်းရော့အင်းဆိုထုတ်မပေးဘူးမရဘူးလို့ညင်းလိုက်တာမရဘူးလို့လည်းမညင်းဒါဆိုရင်ပါလေနည်းနည်းလေးစောင့်ပေးပါကိုလိုချင်တဲ့ငွေချင်းတွေရလာတတ်တယ်အဲ့တော့ဒါတဏှာသားသမီးတွေရဲ့အလုပ်အကိုင်းတွေအကြံစီတွေစိတ်ကူးတွေရည်ရွယ်ချက်တွေနဲ့ပတ်သက်ရင်နည်းနည်းလေးစိတ်ရှည်ပါနည်းနည်းလေးစောင့်ပေးပါနည်းနည်းလေးအားထုတ်ပါနော်စန္ဒမစောနဲ့ဒေတာပေါက်လိုချင်တဲ့အလုပ်ရတတ်ပါတယ်ဒေတာပေါင်းအဆင်ပြေတယ်တန်ကြမာမျိုးတွေကြုံရတတ်ပါတယ်အဲ့တော့ယာတုဒေါကင်းရှိမရှိဆိုရင်ဒေါကင်းရှိတာပေါ့ဒါပေမဲ့ကိုက3လပိုင်းလောက်ရည်ရွယ်ထားတယ်3လပိုင်းလောက်ရည်ရွယ်ထားလို့ရှိရင်3လပိုင်းလောက်မဖြစ်တတ်ဘူး3လပိုင်းလောက်မဖြစ်ဘူးအဲ5လပိုင်း6လပိုင်းလောက်တော့မှယာတုဒိုးတာမျိုးဖြစ်တတ်တယ်ဟာကိုကအိမ်ရောက်နေတယ်ခြံရောက်နေတယ်ကားရောက်နေတယ်တန်းလာသားပြီးတယ်အယောင်ဝယ်ကိစ္စတွေနဲ့ပတ်သက်ရင်လိုချင်တဲ့ဈေးရမရရမှာပေါ့ဒေတာပေါင်းရတယ်မထွက်ဘူးလားထွက်မှာဒေတာပေါင်းထွက်မယ်ဒါပေမဲ့နည်းနည်းလေးစောင့်ပေးလာပိုင်းလောက်စောင့်ပေးအများကြီးမဟုတ်ဘူးနည်းနည်းလေးစောင့်ပေးလိုက်တာနဲ့အောင်မြင်မဲ့ကံတရားမျိုးရှိတယ်အမေရိကကနီဝင်မင်္ဂလာပါနော်အဲ့တော့တဏှာသားသမီးတွေဟာအလုပ်အကိုင်းတွေအကြံတီတွေစိတ်ကူးတွေရည်ရွယ်ချက်တွေကြီးမားချက်တွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးစိတ်ချလက်ချေလေးတွေနဲ့စောင့်ဆိုင်ပြီးတော့စ조사အားထုတ်ဖို့လိုအပ်ပါတယ်နံပါတ်2ချက်ကတဏှာသားသမီးတွေအတွက်သတိထားမယ့်ချက်ကပါလဲဆိုတော့အာကိုယ့်ရဲ့မူလရည်ရွယ်ချက်ကိုလုံးဝလမ်းကြောင်းပြောင်းမသွားနဲ့ကိုယ်မူလရည်ရွယ်ထားတဲ့လမ်းကြောင်းကနေပြောင်းမသွားနဲ့အဲ့ဒါရင်ဒေတာပေါက်အစဉ်ပြေတယ်။ तू อ่ะအဲ तू อ่ะဂျပန်သွားဖို့ကြိုးစားနေတယ်။နော်ဂျပန်သွားဖို့ကြိုးစားနေတယ်။ဒါပေမဲ့နည်းနည်းထင်းကောကြံ့ကြံ့မှုလေးတွေကြုံတယ်။ကြုံတဲ့အတွက် तू ကနေပြီးတော့
မထူးပါဘူးဂျပန်သွားရင်တော့အဆင်မပြေဘူးကိုရီးယားသွားမယ်အဲ့လိုမျိုးပြောင်းလဲမသွားနဲ့ဂျပန်ကိုပဲဆက်ပြီးတော့စူးစမ်းအားထုတ်တင်တယ်အဲ့လိုမျိုးပြောချင်တာဖြစ်ပါတယ်ကြောင့်မိမိရဲ့မူလကြီးဝဲထားတဲ့အတိုင်းပန်းနိုင်ကိုဆက်လက်ပြီးတော့စုပ်ကင်ပြီးတော့စူးစမ်းအားထုတ်တင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1ကတန်းလာသားသမီးတွေဟာဒီကာလမှာအထူးကောင်းတာပါလဲဆိုတော့အဋိဌာန်နဲ့ပတ်သက်တဲ့ကိစ္စဘာသာရေးနဲ့ပတ်သက်တဲ့ကိစ္စ meditation လို့ခေါ်တဲ့တရားအထုတ်ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတူတူကြကြကံကြမ္မာကောင်းခြင်းကံကောင်းခြင်းအစဉ်ပြေခြင်းအောင်မြင်ခြင်းတွေအကျိုးတူအကျိုးမြန်ရရှိခြင်းတွေကြုံတွေ့ရတတ်ပါတယ်။နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်တော့တစ်စီကကြတစ်စီဆိုတော့ပူပန်တော့ကရောက်ရတတ်တာပေါ့နော်။အဲ့တော့တန်းလာသားသမီးတွေဟာဆွေမျိုးသားချင်းအတွက်စိတ်ညစ်ရတာဆွေမျိုးသားချင်းအကြီးကဲနဲ့ပတ်သက်ပြီးတော့ပူပန်ရခြင်းအဲ့လိုမျိုးတွေတော့ကြုံရတတ်တယ်။လူမှုရေးနဲ့ပတ်သက်ရင်တော့ကံသာတာကောင်းပါတယ်။လူချင်းလူငယ်များမဲ့ပေါင်းတဲ့ဆက်ဆံရေးတွေအစဉ်ပြေမယ်။နော်။လူချင်းလူငယ်များချင်းပေါင်းတဲ့ဆက်ဆံရေးအစဉ်ပြေခြင်းကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့တင်ငယ်ချင်းတွေနဲ့ကိုယ်နဲ့အကျိုးပေးခြင်းကံကောင်းခြင်းဖြစ်တတ်ပါတယ်။ဒါငွေချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကင်းဆိုတာဓာဘယင်ဆိုတဲ့နမိတ်ဓာဘယင်ဆိုတာကကြတော့အခက်အခဲလေးတွေကြုံရတတ်တယ်ဖြည့်ချင်းစရာပြဿနာလေးတွေကြုံရတတ်တယ်။ဒါပေမဲ့အောင်မြင်နိုင်တဲ့ကံတရားမျိုးရှိတယ်။ငွေချင်းနဲ့ပတ်သက်ပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းကြုံမယ်။ဒါပေမဲ့ခက်ခက်ခဲခဲစူးစမ်းပြီးတော့မှအောင်မြင်မှုရတတ်တယ်အချိန်ကာလဖြစ်ပါလေ။ဒါပတ်သက်အတွက်ပူနေလား။တန်းလာသားသမီးတွေမပူနဲ့လို့တော့ပြောရမယ်။နံပါတ်1ကခမရမနာမနေစူးစမ်းတင်တယ်လို့လည်းအကျံပေးခြင်း။အဲ့တော့ပတ်သက်ရပြရကြီးတဲ့ငွေတွေရနိုင်မရနိုင်။ရနိုင်တာပေါ့။အရန်ရမယ်။တေချာဘက်ကိုရမယ်မစုံ။ဒါပေမဲ့ခမရအဲ့ဒီအတွက်အတကုံ push လုပ်ရမယ်။အတကုံတောင်းရတယ်။အတင်းကိုတောင်းနေရတယ်။ကိုပတ်သက်နဲ့ကိုအားအဲ့မှာအတကုံကိုတောင်းနေရတယ်။ပေးစရာကြီးတဲ့ငွေပေးနိုင်မပေးနိုင်ကိုစီတင်ထားတဲ့အတိုင်းဖြစ်မဖြစ်ဖြစ်တာပေါ့။ဒါပေမဲ့အဲ့ဒီအတွက်လည်းပဲကိုကရန်တွဲခံရတာလို့အပြောခံရတာလို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်တနင်္လာသားသမီးတွေရဲ့နံပါတ်1အရေးကြီးဆုံးချက်ဖြစ်တဲ့ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့အတိုက်ခံလေးတွေအနှောက်အယှက်လေးတွေအခက်အခဲလေးတွေကြုံရတတ်တယ်။သို့တော့ကိုမျောလင်းထားတဲ့အတိုင်းအောင်မြင်မဲ့ကံတရာမျိုးရှိပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့ဟာမစ်ဟာမစ်ဆိုတာယသိကကြတယ်ယသိသည်ကံတရာကောင်းခြင်းတွေကိုညွန်ပြ။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ရင်စိုးစိုးရွားရွားအညံ့ခိုက်တွေပါလိမရှိပါဘူး။အဲခြေစလုံးကြွက်သားတွေပါလိနာကျင်သားတွေပါလိဖြစ်တတ်တယ်ပေါ့နော်။ခြေထောင်ကြွက်သားတွေပါလေနာကျင်မှုလေးတွေခံစားရတတ်တယ်။နောက်တစ်ခုကမျက်စိမျက်မှန်ပါဝါမကိုက်တာမျိုးလေးတွေဖြစ်တတ်ပါလေ။နောက်ပညာရေးပညာရေးနဲ့ပတ်သက်ရင်တော့သောတဲ့ကမ္ဘာလောကနမိတ်အဲ့တော့စောင်းဝဲပြေဖို့ကြိုးစားနေတဲ့တင်းလာသားသမီးတွေလွယ်လွယ်ကူကူနဲ့စောင်းဝဲပြေဖို့အောင်မြင်ခြင်းရှိတယ်။သင်တန်းတက်နေတဲ့တင်းလာသားသမီးတွေသင်တန်းကိစ္စတွေအောင်မြင်ဖို့ရှိတယ်။ကံကြမ္မာကောင်းဖို့ရှိတယ်။နောက်ခြေရင်းရောင်းရေးနဲ့ပတ်သက်တဲ့နမိတ်ကကျတော့သက်ဆန်းနဲ့သက်ဆန်းဆိုတာနေမင်းကလေနေမင်းရဲ့သဘောကထွန်းလင်းခြင်းတောက်ပခြင်းစိတ်ချမ်းသာပျော်ရွှင်ရခြင်းဆိုတဲ့နမိတ်ကြောက်တယ်။အဲ့တော့တင်းနာသားသမီးလည်းအခြေအနေနဲ့ပတ်သက်ရင်ကံတရာကောင်းတာပေါ့။အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းတာပေါ့။အိမ်တော်တွေဆိုရင်သားသမီးတို့ရင်သွေးရတနာတွေရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နော်ချစ်သူနှစ်ဦးအတူတကွာခရီးဝဲသွားရခြင်းတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။တယောက်ပေါ်မှာတယောက်ဖြစ်နေတဲ့တန်တရာတွေတယောက်ပေါ်မှာတယောက်အဆိုင်ခဲတွေမကျဉ်းတတ်မှုတွေကနေပြီးတော့နေမင်းကထွန်းလင်းတောက်ပလိုက်တဲ့အခါကျတော့လွတ်မြောက်သွားသလိုပဲတဲ့။ချစ်သူနှုတ်ကြားထဲမှာရှိနေတဲ့အဆိုင်ခဲတွေသမီးသားလင်မယားနှစ်ယောက်ကြားထဲမှာရှိနေတဲ့အဆိုင်ခဲတွေဟာလုံးဝပြေပြောက်သွားတတ်တဲ့အချိန်ကာလဖြစ်ပါလေနော်အဲ့တော့တင်းနာသားသမီးတွေအတွက်ကျွန်တော်တို့အကြံဉာဏ်ပေးချင်တာကကြမ္မာနမိတ်ရပါနော်နောက်ဆုံးအချိန်ထိမျောလင်းချက်ကိုမစွန့်လွတ်ဖို့ဖြစ်ပါတယ်နံပါတ်1နံပါတ်2ကမူလရည်ရွယ်ထားတဲ့လမ်းကြောင်းဟာသွေးဖယ်မသွားဖို့ဖြစ်ပါတယ်ကိုလုံးမလို့ရည်ရွယ်ထားတဲ့ကိစ္စရည်မှန်းထားတဲ့ကိစ္စကနည်းနည်းလေးအနောက်ရက်ကလေးတွေအခက်ခဲလေးတွေကြုံရင်တော့မှအဲ့ဒီအတိုင်းဆက်လက်ပြီးတော့ဒီဇိုင်းမမတ်ကြိုးစားအထုတ်ပြီးတော့အောင်မြင်မှုရသွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေချင်းနဲ့ပတ်သက်တဲ့အတိုက်ခံလေးတွေအနှောက်အယှက်လေးတွေကြုံတတ်တယ်။ဒါပေမဲ့စိတ်ဓာတ်မကျဘဲနဲ့စိတ်မလျှော်ဘဲနဲ့ကြိုးစားအထုတ်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့တင်းနာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာနဲ့အဲ့ဒါအစိမ်းရောင်နဲ့အဖြူရောင်နဲ့ကောင်းပါမယ်။အစိမ်းရောင်ကောင်းတယ်အဖြူရောင်ကောင်းတယ်။နောက်ထီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့တင်းနာသားသမီးတွေဆိုရင်လေးစားနှစ်စုံနှစ်စားလေးစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဗုဒ္ဓဟူးနံနဲ့ပတ်သက်တဲ့ပန်းတွေအစာတောက်တွေအသုံးဆောင်တွေအသီးအနှံတွေတက်လူပူဇော်ပြီးတော့စွတ်တောင်းပါရွက်လာပန်းတို့เนาะရွက်လာပန်းတွေပါလေလူလို့ရတယ်လက်ဖက်ရည်တို့လက်ဖက်တုပ်တို့ရင်သွေးကျန်းတို့အဲ့ဒါတွေတက်လူပူဇော်လို့ရပါတယ်တခုမဟုတ်တခုပေါ့เนาะကော်ရီခေါက်ဆွဲတွေပါလေတက်လူပူဇော်ပြီးတော့စွတ်တောင်းလို့ရပါတယ်အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလို့ရဆန္ဒရရှိသွားစီမှာဖြစ်ပါတယ်ဒါတော့ကျွန်တော်တနင်္လာသားသမီးတွေကြုံတွေ့ရတဲ့ကံကြမ္မာအစိုးအကောင်များအတွက်ကျွန်တော်တို့ဒုက္ခကြေပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်။ရက်အချင်းဆိုရင်တော့၄ရက်3လ2023ကနေပြီးတော့10ရက်3လ2023ထိတပတ်တာကာလရဲ့ကံကြမ္မာဖြစ်ပါတယ်နော်။အခုတခါဆလနာစီယာမှာကတော့အင်္ဂါသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာ။ဒါအင်္ဂါသားသမီးတွေအတွက်ကျွန်တော်တို့တဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်။
တဲ၄၃၄၅၆၇၇၇ဆိုတော့အင်္ဂါသားသမီးတွေအတွက်နံပါတ်၁ကအလုတ်ကိုင်းနဲ့ပတ်သက်တာပေါ့နော်အလုတ်ကိုင်းနဲ့ပတ်သက်တော့ဒုတ်ချောင်းနမိတ်ကြောက်ဒုတ်ချောင်းနမိတ်ကကြတော့သူကအစ်စ်ပေါ်ပေါက်တာကိုညွန်ပြအဲ့တော့အင်္ဂါသားသမီးတွေအတွက်အလုတ်တဲ့ကိုင်းတဲ့ကောင်းမွန်တဲ့အလုတ်တဲ့ပေါ်ပေါက်တာပေါ့အလုတ်တဲ့နေရာတဲ့နိုင်ငံတဲ့အဲ့ဒါတွေကိုပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီကာလကင်္ဂါသားသမီးတွေအတွက်အစ်စ်တွေတော်တော်လေးကောင်းတယ်ဗျအစ်စ်တွေကောင်းတယ်အဟောင်းနဲ့အစ်စ်နဲ့ဆိုရင်အစ်စ်တွေကောင်းတယ်အလုတ်ဟောင်းကထွက်မယ်အလုတ်စ်ကိုသွားမယ်ကောင်းမကောင်းဆိုရင်အင်္ဗဒမကောင်းပါနောက်နေရာအစ်စ်တွေဘာတွေကောင်းတယ်နေရာအပြောင်းအချွေတွေဆိုရင်ကောင်းတယ်နေရာဟောင်းနဲ့နေရာအစ်စ်နဲ့ဆိုရင်အစ်စ်တွေဘာတွေအပြောင်းအချွေကိစ္စတွေကြုံလို့ရှိရင်ရဲရဲသာကြောင်းပါလို့အကြံပေးခြင်းနဲ့ပေါ့နော်နောက်နိုင်ငံအစ်စ်လက်ရှိနေရာနေပြီးတော့လက်ရှိနိုင်ငံနေပြီးတော့တခြားနိုင်ငံကိုကျွန်တော်တို့သွားပြီးတော့စူးစမ်းအားထုတ်ဖို့အတွက်စိတ်ကူးရှိတယ်ဆိုရင်လည်းအင်္ဗဒမကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပြောချင်တာတော့အင်္ဂါသားသမီးတွေအတွက်ကံတရာကောင်းတယ်အလုတ်ကိုင်းတွေအခွင့်ရေးတွေအခွင့်လန်းတွေကံကြမာတွေကောင်းမဲ့အချိန်ကာလဖြစ်ပါတယ်အလုတ်သစ်တွေနေရာသစ်တွေနိုင်ငံသစ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်မလို့အလုတ်အသစ်နဲ့ပတ်သက်ပြီးတော့ဖန်တီးဖို့အတွက်စူးစမ်းနေတယ်အားထုတ်နေတယ်အင်္ဂါသားသမီးတွေအတွက်ဆိုရင်အင်္ဗဒမကောင်းမွန်တဲ့အချိန်ကာလဖြစ်ပါတယ်နော်ဒီဇီဝါရီလုပ်ငန်းသစ်တွေပါလို့ဆိုရင်လည်းစတင်ရတတ်ပါတယ်လုပ်ငန်းသစ်တွေကောင်းတယ်နံပါတ်2ကကျွန်တော်မိသားစုနဲ့ပတ်သက်တာပေါ့နော်ဆွေမျိုးသားချင်းနဲ့ပတ်သက်တာတော့ตัวควบลา10ลงกันนมิกจ๋าบาเลยควบลา10ลงนมิกก็จ้ะတော့ဒီမှာမှကောင်းပါควบลา10ลงဒီကောင်းတော့นมิกဖြစ်ပါတယ်အဲ့တော့ဆွေမျိုးသားချင်းနေနဲ့ပူတွဲပေါင်းဆက်ပြီးတော့လုပ်ငန်းဆောင်တာတွေမှာအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့မိသားစုတွေအလူလောက်ရတတ်တာပေါ့เนาะမိသားစုတွေအတူတူကခကြီးဝေးသွားခြင်းနေကြုံရတတ်လူမှုရေးနဲ့ပတ်သက်ရင်လည်းပဲအတိုက်အခိုက်အနောက်ချက်တွေជីတီမမတွေအင်္ဂါသားသမီးတွေတော့မရှိပါဒီမှာရန်တွေပါလေကင်းပါတယ်။ပေါင်းသင်းဆက်ဆံရေးတွေပါလေအဆင်ပြေပါလေ။ဒါငွေကြေးနဲ့ပတ်သက်တာကြတော့ကံကြမ္မာလဲဘိန်းနဲ့ကံကြမ္မာလဲဘိန်းဆိုတာကောင်းသောအပြောင်းလဲတွေဖြစ်တာပေါ့နော်။ကြော့ပြန်လဲပတ်တာ။ရက်နေတဲ့ငွေကြေးတွေပြန်လေလာတာပေါ့။ထင်းငွန်နေတဲ့ကိစ္စ၊ကြန့်ကြာနေတဲ့ကိစ္စတွေပြန်ပြီးတော့လဲပတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်အင်္ဗဒမစိတ်ချမ်းသာမယ်။အင်္ဗဒမပျော်ရွှင်ရမယ့်အချိန်ကာလဖြစ်ပါတယ်။အဲ့တော့ပတ်စံအတွက်ပူပင်သောကကင်းခြင်းပတ်စံနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းကြုံတွေ့ရတတ်ပါလေ။ရစရာကြီးတဲ့ငွေတွေရမယ်ပေးစရာကြီးတဲ့ငွေတွေပေးမယ်အကြောင်းမျိုးနဲ့ကာလကြာကြီးထင်းကုန်နေတဲ့ကြံ့ကြာနေတဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်ပြေသွားဖို့ရှိပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်ကန္တရာကောင်းခြင်းအလူအတန်းကြီးကြီးမားမားစောင့်ရွက်ရခြင်းရှိတယ်။အဲ့တော့ကျမ်းမာရေးလည်းကောင်းတယ်တဲ့အလူအတန်းတွေလည်းကြီးကြီးမားမားစောင့်ရွက်ရမယ်ကန္တရာမျိုးရှိပါတယ်။နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ဒီမှာမြင်တဲ့အတိုင်းပဲ။နောက်ရှင်ပြန်ထမြောက်တဲ့ရှင်ပြန်ထမြောက်ဆိုဒီနေ့ကသောမွေးပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စသင်တန်းတက်မဲ့ကိစ္စတွေမှာသူတို့ကြကြအကျိုးပေးခြင်း၊ကြံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နိမိတ်မှာကြတော့စွမ်းအားရှင်တဲ့နိမိတ်ကြ။စွမ်းအားရှင်တာချုပ်ကင်တာပေါ့နော်။ချုပ်ကင်တယ်၊လွှမ်းမိုးတယ်။အဲ့တော့အခြေအနေတော်ရင်းနဲ့ပတ်သက်ရင်အင်အားသုံးတယ်။အဲ့တော့အင်အားသုံးပြီးတော့အဆင်မပြေဖြစ်တတ်တာပေါ့။အဲ့တော့ချစ်သူနဲ့ကိုယ်နဲ့ကြားထဲမှာနိုင်တဲ့စီးနှင်းလုံးမှုတွေကြုံရတတ်တယ်။အိမ်တော်တွေအချင်းချင်းတွေမှာအတင်းအဓမ္မလှုပ်ဆောင်မှုတွေကြုံရတတ်တယ်။ဒါကြောင့်ဒီကားမှာကျွန်တော်အင်္ဂါသားသမီးတွေအတွက်အခြေအနေတော်ရင်းနဲ့ပတ်သက်ရင်တော့နည်းနည်းလေးစိတ်ညစ်စရာလေးတွေကြုံရတတ်တယ်။စိတ်ညစ်စရာကြုံရတဲ့အဓိကအကြောင်းကတော့အင်အားသုံးလို့နော်အတ္တကြီးတယ်အတ္တကြီးတယ်လက်တွဲပေါ်ကြောင့်စိတ်ညစ်ရတတ်တယ်။သူဖြစ်တင်တာတွေကသာရှေ့တန်းတင်တယ်လက်တွဲပေါ်ကိုအကြောင်းပြုပြီးတော့စိတ်ညစ်ရတတ်တယ်။ကွဲနိုင်လားဆိုတော့ကွဲတော့မကွဲနိုင်ဘူးနော်ကွဲတော့မကွဲဘူး။လုံးဝပြိုကွဲခြင်းပျက်စီးခြင်းအလိုနမိတ်မျိုးတွေတော့မရှိဘူး။ဒါပေမဲ့နည်းနည်းလေးစိတ်ကတိကောက်ဖြစ်စရာလေးတွေစိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲအင်္ဂါသားသမီးတွေအတွက်ဒီကလာမှာသတိထားမယ့်ကိစ္စကတော့အစ်စ်ကိစ္စပါသတိထားမယ့်ကိစ္စကတော့အလုတ်ကိုင်းအစ်စ်တွေအခွင့်ရေးအစ်စ်တွေကြုံတတ်တယ်ပေါ့နော်အလုတ်ကိုင်းအစ်စ်တွေအခွင့်ရေးအစ်စ်တွေကြုံတတ်တယ်အဲတော့အလုတ်အစ်စ်တို့နေရာအစ်စ်တို့နိုင်ငံအစ်စ်တို့အဲ့လိုအစ်စ်အစ်စ်တွေကြုံတတ်တဲ့အချိန်ကာလဖြစ်ပါလေအလုတ်အစ်စ်ပေါ်ရင်ကောင်းမကောင်းဆိုရင်ကောင်းတယ်အလုတ်အစ်စ်ရရင်ကောင်းမကောင်းကောင်းတယ်အလုတ်အစ်စ်ကိုပြောရင်ကောင်းမကောင်းကောင်းတယ်လက်ရှိနိုင်ငံနေပြီးတော့နိုင်ငံသားကိုသွားရင်ကောင်းမကောင်းကောင်းတယ်အဲ့ဒါအဲ့ဒီအင်္ဂါသားသမီးတွေအတွက်ထူးခြားချက်ကတော့အခွင့်ရေးတွေအခွင့်အလမ်းတွေထူးထူးခြားခြားပေါ်ပေါက်လာတတ်တဲ့အချိန်ကာလဖြစ်ပါလေနော်နံပါတ်2ကတော့ကျွန်တော်တို့နံပါတ်2ကကျတော့အခြေရေးအင်တော်ရေးနဲ့ပတ်သက်တဲ့သဘောသဘာဝတွေမှာကျတော့အတ္တကြီးတာတွေအဲ့ဒါလေးတွေရှောင်ရင်တော့ပိုကောင်းတာပေါ့နော်လူကိုကသူမမဟုတ်တာကိုဖြစ်ချင်တိုင်းမဖြစ်ဘူးပေါ့အဲ့လိုမျိုးစိတ်ကောင်းနှလုံးကောင်းလေးမွေးပြီးတော့ကိုယ့်ရဲ့လက်တွဲဘောကိုပြောဆိုခြင်းဆက်ဆံခြင်းဟာကိုယ့်အတွက်ပို့ပြီးတော့မင်္ဂလာရှိတယ်နောက်အရန်ကောင်းတာတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စပေါ့နော်သူကလုံးဝထင်းကောက်ကြံ့ကြံ့နေတဲ့ကိစ္စတွေလုံးဝလဲပတ်သွားတာအဲတော့ပတ်စံကိစ္စနဲ့ပတ်သက်ပြီးတော့ဂျမ်းဖြစ်နေတဲ့အင်္ဂါသားသမီးတွေအခြေအနေကောင်းတယ်ငွေကြေးနဲ့ပတ်သက်ပြီးတော့ထင်းကောက်နေတဲ့အင်္ဂါသားသမီးတွေအတွက်အခြေအနေကောင်းတယ်ဒ
ော့အင်္ဂါသားသမီးတွေလည်းအကောင်းဆုံးကတော့ငွေကန်ကောင်းနဲ့အလုံးနဲ့ပတ်သက်ပြီးတော့ကျန်းသာတာကောင်းတယ်။ဒါဒီကားမှာအကျိုးပေးတဲ့ကန်ကောင်းတဲ့အကြောင်းကတော့အဝါရောင်နဲ့ညီညူရောင်နဲ့ကောင်းမှာ။အဝါရောင်ကောင်းနဲ့ညီညူရောင်ကောင်းတယ်။နောက်ဒီလိုတာတွေကန်သမဲတူတာတွေဝါသနာပါတဲ့မိတ်ဆွေတွေ၅စာ၃စုံ၃စာ၅စုံစတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုတော့မြတ်ကြီးကိုကြာသာပတိဏံနဲ့ပတ်သက်တဲ့ပန်းဆိုရင်မေမျိုးပန်းတို့ပေါက်စီတို့ဘဲပြောက်စီစန်းတို့သတိပြင်ပါတော့တခုမို့တခုကတ်လို့ပူဆောပြီးတော့စတောင်းပါအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်ကဲဆက်လက်ပြီးတော့ကျွန်တော်ဗုဒ္ဓဘုရားသမီးတွေအတွက်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်ဟုတ်တယ်ခုတစ်ခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓဘုရားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာအခုဗုဒ္ဓဘုရားဘုရောသားသမီးများတွေတဲတော့ချိုးပါလေပြီးရင်တဲတော့ကန်ခုနှစ်ကတ်အဲ့တော့နံပါတ်1ကဘုရောသားသမီးတွေရဲ့ကံသာတာတဲ့ကံသာတာအဲ့ဒါကျတော့ဓာသွားတဲ့ကတရဘူးတဲ့တရဘူးရတဲ့နမိတ်တရဘူးရတဲ့နမိတ်မှာကျတော့ဒီတရဘူးဟာရိုးရိုးရတာမဟုတ်ဘူးဓာနဲ့ရယူထားတော့တရဘူးလို့အဓိပ္ပာယ်ကောက်တာပေါ့နော်အဲ့တော့တရဘူးတော့တရဘူးရတာပေါ့ဘုရုသာသမီးတရားတရဘူးတော့တရဘူးရအထုတ်တဲ့ရတယ်ပေါ့ဒါပေမဲ့အဲ့ဒီအထုတ်တဲ့ကိုရဖို့အတွက်အောင်မြင်မှုရဖို့အတွက်ဓာတ်လက်နဲ့ကိုတုံးရတယ်လို့ညွှန်ပြတဲ့ကံကြမ္မာနမိတ်ဖြစ်ပါဘုရုသာသမီးတရားဒီကရမှာအောင်မြင်မှုရမယ်ဆိုရင်အဲ့ဒီအောင်မြင်မှုကရိုးရိုးသားသားရတဲ့အောင်မြင်မှုမျိုးမဖြစ်တော့ဘလို့အောင်မြင်မှုမျိုးလဲဆိုတော့အပြိုင်ဆိုင်တွေအတိုက်ခိုက်တွေအနောက်ရှက်တွေအဲ့ဒါတွေကိုရှင်ပြန်ရတယ်ဖိုက်ရတယ်ပြီးတော့မှရမှာအလုံးတွားလျှောက်တယ်ကိုတယောက်တည်းမဟုတ်ဘူးအာအလုံးမှာအပြိုင်ဆိုင်တွေအများကြီးပဲအပြိုင်ဆိုင်တွေရှားရရမှာကွာရနိုင်တဲ့ကံကြမ္မာမျိုးရှိတယ်အကျွေးတွားတောင်းတယ်လွယ်လွယ်ကူကူမရအောင်လွယ်လွယ်ကူကူမရအောင်အာဒါဆိုတော့လုံးဝကိုတတော်ကြီးကိုစိတ်ဓာတ်တွေကြစိတ်တွေညစ်ဒေါသတွေထွက်အဲ့လိုထွက်ပြီးတော့မှကိုရကျင်တဲ့ငွေကြေးကိုရရှိသွားတတ်တယ်အဲ့တော့ဒီကလာမှာကျွန်တော်တို့ဘုရိုးသားသမီးတွေအတွက်အောင်မြင်မှုရနိုင်တယ်ဒါပေမဲ့သင်ဟာတတ်တည်ကောင်းမှုလိုတယ်။နံပါတ်1နံပါတ်2ကလက်ဦးမှုရယူဖို့လိုတယ်။နံပါတ်3ကအချိန်ဆွဲနေမှာဆိုရင်သင်ရတင်ရတိုက်တဲ့အခွင့်အရေးတွေအခွင့်အလမ်းတွေကလုံးဝလက်လွတ်ပြီးနောက်ကျသွားတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါအောင်မြင်ခြင်းသလားအောင်မြင်ခြင်းလည်းဆိုရင်တွက်လက်ပါတော်တော်လက်လက်လုပ်ပါနော်။အဲ့တော့အလုံးကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်မှာဆိုရင်လည်းပဲငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေနေရာထိုင်ခင်းနဲ့ပတ်သက်တဲ့ကိစ္စတွေအစသဖြင့်ပေါ့နော်။အဖက်ဘက်ကနေပြီးတော့စိတ်ညစ်စရာလေးတွေအကဲကဲလေးတွေတခုမဟုတ်တခုကြုံတွေ့ပြီးတော့မှအောင်မြင်မှုရသွားနိုင်တဲ့အချိန်ကာလဖြစ်ပါတယ်။အလုတ်ပြောင်းမယ်ရွှေ့မယ်ဆိုရင်လည်းပဲအလုတ်ကနေထွက်ခွင့်မရတာတို့နော်အလုတ်ကထွက်မယ်ထွက်မယ်နဲ့ထွက်လို့မရတာတို့အဲ့လိုမျိုးပေါ့နော်။အလုတ်ကနေတော်တော်ကြီးကိုပဲထင်းခေါ်ကြံ့ကြံ့မှုတွေကိုအဖက်ဘက်ကနေပြီးတော့ကြော်လွှားစရာကိစ္စလေးတွေကိုတဲ့ကြော်လွှားပြီးတော့မှလိုချင်တဲ့အောင်မြင်မှုကိုရရှိသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်လို့ဘုရိုးသားသမီးတွေကဒီကလာမှာအပြောင်းလဲတွေကိုလှုပ်ဆောင်တဲ့အခါအခွင့်ရေးခွင့်လမ်းတွေရဖို့ကျိုးသားအားထုတ်တဲ့အခါဧဗရာမအတိုက်ခံနောက်ကျတဲ့ပြိုင်ဆိုင်နေကြတဲ့ကနေကျိုးသားအားထုတ်ရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ဆွေမျိုးသားချင်းနဲ့အမှုဖြစ်တတ်တယ်ဒီကလာမှာ။ဆွေမျိုးသားချင်းအရင်းနေနဲ့ကိုယ်နဲ့အမှုတွေပါဖြစ်တတ်တယ်။နံပါတ်3ကတော့လူမှုရေးပေါ့နော်။လူမှုရေးနဲ့ပတ်သက်ရင်တော့မေတော်ကြီးကကြားတယ်။မေတော်ကြီးဆိုတာအတိုက်ခိုက်တဲ့နောက်ကျတဲ့ရန်ဒီအန်ဒီတွေကင်းတယ်။ငွေချင်းနဲ့ပတ်သက်တာကတော့ The Star တဲ့ Star ဆိုတော့အရန်ကောင်းတာပေါ့။အဲ့တော့ဘိုးလိုသားသမီးတွေအတွက်ငွေချင်းကန်တာအထူးကောင်းတယ်။ကဘာမြေဒီစိမ့်လန်းဆိုပြနေတဲ့နမိတ်ဖြစ်တဲ့အတွက်ဗုဒ္ဓဘာသာသမီးတွေကငွေချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်း၊ကံတရာကောင်းခြင်း၊အောင်မြင်မှုရခြင်းဖြစ်မယ်။အဖက်ဘက်ကနေပြီးတော့အဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ငွေချင်းနဲ့ပတ်သက်ရင်တိတိတသာပြေလည်ခြင်းရှိတယ်၊ပြေလည်နိုင်တဲ့အနေအထားမျိုးရှိတယ်။ကျမကြီး၊ကျမကြီးကတော့ကျဲပွင့်နမိတ်တဲ့ကျဲပွင့်ဆိုတာကံကောင်းခြင်းပဲ။အဲ့ကျမကြီးစိုးစိုးရွားရွားအညံ့ကိုက်မရှိဘူး၊အောင်မြင်ခြင်းဖြစ်မယ်။နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊အသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ကျဲပွင့်၊ဆဲပွင့်ပေးတာပါပေါ့နော်။ကျဲပွင့်၊ဆဲပွင့်ဒီအမြင့်ဆုံးတဲ့နမိတ်ပါ။အဲ့တော့ဘုရောသမီးတွေတွေဆောင်းဝဲပြေဖို့ကိစ္စတွေအတင်းနဲ့တဲ့ဖို့ကိစ္စတွေကြောင်းတဲ့ဖို့ကိစ္စတွေမှာအခက်အခဲမရှိဘဲနဲ့လွယ်လွယ်ကူကူအောင်မြင်နိုင်တဲ့ကံတရာမျိုးရှိပါ။နောက်ချေနောက်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကဘာလုံးကိုလက်ထဲမှာရရှိတယ်တဲ့။ကဘာလုံးကိုရတဲ့နမိတ်ဖြစ်တယ်။အဲ့တော့ချေနဲ့ပတ်သက်ရင်ကံတရာကောင်းမယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်။ချေအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံပြီးတော့နောက်ချစ်သူနဲ့ကိုချစ်သူကိုယ်ရဲ့ဇနီးမယားကိုယ်ရဲ့လင်ယောက်ျားနိုင်ငံသားခင်းနဲ့ပတ်သက်ပြီးတော့တရင်ကောင်းကြားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နော်အဲ့တော့ဘုရိုးသားသမီးတွေအကျိုးပေးတဲ့ကံကောင်းတဲ့အကြောင်းလေးတွေရှိပါတယ်အဲ့ဒါတော့အပြာရောင်နဲ့အစိမ်းရောင်နဲ့ကောင်းပါတယ်
အပြာရောင်လေးတွေအစိမ်းရောင်လေးတွေကောင်းတယ်။နောက်တီတော့တာတွေကန်သမဲတို့တာတွေဝါသနာပါတဲ့ဘုရုဒ္ဓသမီးတွေဆိုရင်၆ဇာ၄ဇုံတို့၄ဇာ၆ဇုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုတောက်ကြတဲ့နံပါတ်တွေပန်းအတီးနဲ့အစားတော့ကလူပူဇော်ပြီးတော့ဆုတောင်းပါမနော်။တောက်ကြတဲ့နံပါတ်တွေတပြေပန်းရပါတယ်။အဲတကြတို့တီဟိုဇေတို့တတိတို့တခုမို့တခုကလူပူဇော်ပြ
Chào tạm biệt tất cả mọi người. Đón lễ ma cha con này. Thế rồi cả con này chào bố nó. Rồi chào tạm biệt tất cả mọi người. Nãy bên đây cả nhà ta đã lâu gai này là vào được rồi. Chế biến con này biến rồi nãy mình chào rồi. Chế biến con này biến. Chế biến rồi ao miên miên mà về nó. Chế biến rồi ao miên miên chưa đấy. Rồi chào tạm biệt tất cả mọi người. Lâu gai cũng như con này đấy. Ao miên miên cả nhà làm được gì. Hello đi à, mình chưa vula rồi, chào tạm biệt tất cả mọi người rồi chứ mà, cô lo chuyện này lâu cũng mới vula đấy, lo chuyện này lâu cũng lấy nhà đất, à rồi em biết gì à, con nào bố đấy, biết gì à, mà con, phải rồi đấy, mình nay mình em chứ mà, mình chưa đấy rồi, xây nhà đất, chào tạm biệt tất cả mọi người, đâu cả đấy, mau miêu luôn bố, ao miêu luôn đâu cả, qua lâu đi à, mình chưa vula chứ đấy, mau miêu là ao miêu này mới vula nhà đấy, lâu thì mau mới xí ra rồi, nó, công việc gì mới xí ra rồi, ai làm việc đi bên cái gia đình này. Pada video, video, alo di mana, mana mana ni dia cerita ni. Alo, kalau jenis alo, melayu la, jalan apa? Alo, kalau dua, alo di bawah ni ada, no, ni mana, ni mana, lewa ada, alo mesti cerita. Alo, jadi umur dua la, dua apa? Jadi apa dia tak mesti dua le, jadi dua gaya insir. Dah jadi wayne, dua gaya insir. Jadi agang la, magang la, magang. Alo, tu, ai, alo ma, jadi dua le, alo ma, dah jadi dua le, alo ma. Kuah, mana mana ni, lewa yang ada deh, saya malu mori cerita. Hello, chào tạm biệt tất cả mọi người. À, đấy, cái này là mà ao miên mua rồi, nhà đấy, đấy, làm cái xây mỏ lùm mỏ, nhà đấy. Hello, đi mà, mình này mình em chết đã đấy, đấy. Ao miên mua rồi, nhà mẹ. Ao miên mua này. Ao miên mua này, ao miên này lúc nào cho lùm nhà bảo nhá. Hello, xây mỏ lùm mỏ. À, phải bao giờ này bây giờ xây nhà. Ở đây cô bạn gì vậy, em thấy là cô bạn gì vậy, em thấy là nhà mẹ, đó. Company lông anh lông nữa lưu tên, company lông anh lông nữa lưu tên, lay up. A papa nibio, ông nó ông nhen, nè lê, bê mẹ mẹ dành chịu. Nam anh gà, swim yo dạng nè, cô nè, jarre mabono, mabi lê mùi, cho mặt đất. Swim yo dạng nè, cô nè, jarre ma, mabi lê mùi, cho mặt đất. Do mùi nè bade nó, a dạng lê kim bido, a nào chết đi, kênh anh nè, do mùi, trợt ông so, do mùi kênh đa, con nè, kênh kim yame, con nè, dạng lê, sim kim. Hàng ngày thì nó bắt đầu nó, rồi chúng nó chả làm gì đó mình đi à, chúng nó đi cao mà, quên rồi bây giờ mà nó bây giờ mà đi, em nói mà cao đó nó mới chết được, thấy không? Hàng ngày cái cao này bọn nó, em nói mà lấp quên này chính là lấp chết bọn, rồi vào đó bảo là rồi thì thôi rồi, nâng nhau thì thôi rồi, ở làm gì thì lâu tiền, giờ đây mình nói mà này ngày đấy xuống lại chỗ này quên cái gì, bố em mua cái lâu cái này bắt đầu mà bắt đầu, lâu lâu này này ngày đấy quên làm gì thì cho mà chết chính là lấp chết bọn, rồi chả mày này bắt đầu nó quên rồi bây giờ mà nó mới rồi. Nenek lejam aye, nenek anjir kaki keliru dia cuma terdeh, cenggalap cepat. Apa jenah ini pada dek kisari, tena ini pada dek kisari macam tu. Mau naik ni mah, yau ni deh, lude yau ke, kan zaman ini cepat. Kalau cakau cakai, jodoh biro mah, awam jenah ini bukan. Cakau cakai, jodoh biro mah, awam jenah ini. Tangan cebu, tena cebu, inabium cebu, cawan cebu, jodoh tu ni deh, jodoh biro dah mizi tu ye. Akhir keliru si dah deh tu ye. Wah, mabo awen ni bukan, mabo sahwen ni, jodoh tu ni cenggalap cepat. Nalung tu aja, jadi orang eh, cie ini orang ini pada dek kanada ni baik macam tu. The stars, stars lah, tone ni taupar ni baik cakap. Stars lah, tone ni taupar ni kan zaman ni baik cak.
kan jaman nama cara apa no? Oklia apa le? Anak saya kini je, asim je je. Ada ikan kini ni cedak. Kalau mula di kala macam ni, kalau beri dadmi dia, cie kian dah di, kian dah kong do nama ipa. Sejak nak jual siapa nama ipa? Tiaga, tauga, taugo, kuni bambu bene, awak ni apa kiu? Dulu awak cakap ni ni nama ipa. Ini mereka kebab ni, sejalan subji dia. Tinggi dah nama ipa dia tu. Kalau beri dadmi dia, cie ina ina pada ni, kian dah di, taugo tau, emaian kuni ni awak ni macam dia ni siapa? Jadi abri dah demi dia, jangan ruah. Jaku lo jen, jaku op, jami jo. Pisah ya dah deh, cengkalah lo, na lelu, ya bar. Ko lo jen ay awam mule, ya nai mian nai tu. Di kala mah, ya nai mar eh, awam mule ya nai mar. Jadi le, do nai ne, jom mah weban le, pun nai ne, dongan le, awam nai ne. Ko main siwa esah bo lu di le, so ne, sen ti nai. Tapi me, jo demi jo, semen tahap ne, cengkalah lo, tamak. Ngalor de awam ni lah, alor tu mah ubah macam ne, belu satu ne. Kau biasa juga bayar dua wen malay. Kau biasa dia yang kau ni bi. Kau ni apa wen? Alam juga lepas. Jauh mau jauh kekali ni. Jauh ada dah ni dor. Jauh ni jauh dari tahap ni cengkal apa sahaja. Jauh dari tahap ni ni dor. Jauh biar kau kau ni dia yang ada. Apa yang kau ni? Niu yang kau ni kau mal. Apa yang kau ni? Niu yang kau ni. Kalau tiada lagi kata macam tiada lagi. Walaupun apa yang mesti ni. Nesa dongzong dongzan nesong sahaja. Nampak dia siapa jauh tua. Jauh apa jenis orang jauh. Jadi lah nampak dia depan ni. Saat awal dia dongzong. Adi ini nanti kalau kita biar sedang lu jawab le, kengko nyok, kena makan, kopi, kaimo, kaya kaya, kaya ye, eh, dekum orang tu kalau kita biar sedang mah, anjang kaya di bawah biar, kau jual lu jasa na, jasa itu ada mah, cepat mah. Aku dah faham selain nasi yang makan lo, jadi ni ada, hodan ni ada cepat. Tahu jadi ni lawabi. Ada dalmi ni dua, tiga orang, konek gaba, to, le, ma, cha, konek, dua dan dua zor. Nampak tak? Tahu tak dalmi ni? Allah kan yang pada dia nama ini. Ayat mereka lewat justice so, tiada apa aja ni. Tiada apa, tiada apa lulus surah bukan? Tiada apa aja ni nama ini cepat. So di kalau macam ni, tahu tak dalmi ni? Kan ada di kaum kaum sih, kaum apa? Kalau tuah tuah, semua jenis cahaya ni, tinggi dana macam ni. Kalau kita dah dah demi dia, ye ciri semua jenis dia tu, korang kauja, semua jenis logo yang ada, macam kalap cepat. Kalau di kalau macam ni, kalau dah demi dia tu, ye ciri semua jenis dia tu, semua jenis ada ni, logo yang ada ni, om yang dua ada ni. Hari semua jenis kalau ber, mana kamu sih ada macam kalap cepat, mana? Semua jenis kalau di jawab mana? Kau makan tu yang kau ni, kat dolly kau ni. Now. Alo guys, aku yang ye, aku yang lah. No, alo guys, aku yang ye, aku yang lah. Namio, nazar dua video, awam ni muda ada de. Lagi lo malay lo ni de. Nau dah lepas, alo tu kau yang ada de. Ini alo nak dua video, lo guys ada de. Ah, mai de, no. Lagi lo kalau asyik ni de, awam ni de. No, nau dah le, alo tu kau yau ada de, yang ada de, awam ni muda jam. Nampak dong ah. Kau ayam bodo, cang ayam bodo, kau ayam bodo, alam itu. Cuma ada ni le, ayam we, cici mama kejar lima, tiga lari lima, curi jadah amian dalam juri kita apa. Ada jadah ni lema, ayam bodo, no, cang ayam bodo, tiga jadah ni ayam bodo, kau ayam bodo. Belum ayam bodo le kejar lima, no, ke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 , cuma ni le, ada ni le kejar juri, curi jadah amian dalam juri siapa le. Nah, semua jadah ni lema, meroi kejar le, meroi jadah ibran kau nama. Mungkin, amal, semua tajin ini pada video, sejauh mana tujuan ada deh. Lumbu ini pada ini, no, kuka, kue, mesiri, kue, bawang ini, kue, tengah jin ini, bawa. Tanda yang sini, wini ada deh. Tanda yang sini, wini ada deh. Dah memang kau tanda yang si dalam jauh, mahupah. Kue tengah jin, kue makan mana lucu deh. Kue mesiri, kue bawa makan mana lucu deh. Kue bawang ini tengah jin, kue bawa makan mana lucu deh. Dah memang kue sehingga. Tanda yang lain ni dah lepas, tanda yang lain, tanda yang lain ni, makau ni, aduh, bapa je le, kau mohon yang begitu bawa ni dengan ini, song song dua jam pas. Kalau dah jadi ada milih dua, jangan begini nado, lagi bawa ni dek, kau macam mana apa ni dek, kau cium apa ni dek, bawa ni dengan ini cium, kau yang segala itu bawa, jangan milih sihir dene, jangan milih wibawa dene, tinggal apa pas. Nah, ngaji ni pada yang king king tu apa je nama ibe, kalau ngaji ni pada yang bumi tukar game, ngaji ni pada video sejajar dah me. Jemaah ini pada dia nampak dia jadi orang.
ကွာဘလန်းခွန်နှလုံးနဲ့ကွာဘလန်းခွန်နှလုံးနမိတ်ကကြတော့သူကဘာဘာဘာဘုရားလာလဲဆိုတော့ကျွန်တော်တို့ဘာဘုရားလာလဲဆိုတော့အဲဟိုစိတ်ကံကိုသွားရင်ကောင်းလို့နိုးဒီစိတ်ကံကိုသွားရင်ကောင်းလို့နိုးဟိုစရာဝင်တဲ့ကိုရင်ကောင်းလို့နိုးဒီစရာဝင်တဲ့ကိုရင်ကောင်းလို့နိုးအဲ့လိုမျိုးလေးဖြစ်တတ်ပါတယ်။နောက်ပညာရေးပညာရေးနဲ့ပတ်သက်တဲ့နမိတ်ကကြတော့ကျဲပွင့်နှစ်ပွင့်တဲ့နမိတ်ကျ
ဒီကိစ္စလေးဆယ်တန်းပြင်မဲ့တောက်ကြသားသမီးတွေတူတူကြကြအစဉ်ပြင်ပြင်နဲ့အောင်မြင်မဲ့ကံတရားမျိုးရှိပါ။နောက်အခြေအနေနောက်နေပတ်သက်ပြီးတော့ဟာမေဇာယတေကကြတယ်။ယတေယမိရင်ကိုခိုင်းတာတဲ့နမိတ်ပေါ့နော်။ယတေယမိရင်ကိုခိုင်းတာတော့နမိတ်ဖြစ်တယ်။ဒီမှာမှာကောင်းတယ်စိတ်ချမ်းသာကြွချင်အချင်းကိုညွန်ပြ။အဲ့တော့ဖျားဘူးခီးတွေပါလေသွားတတ်တယ်တဲ့။ကိုယ်ကမိသားစုလိုက်ဖျားဘူးခီးသွား
တဲ့အချိန်ကာလဖြစ်တဲ့အတွက်အင်မတန်မှကျားသာပရိသတ်သမီးတွေရဲ့အခြေရေးအိမ်တော်ရေးစိတ်ချမ်းသာပျော်ရွှင်ရတတ်ပါတယ်အဲကျားသာ sorry တောက်ကြသားသမီးတွေအတွက်အင်မတန်မှစိတ်ချမ်းသာပျော်ရွှင်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲတော့တောက်ကြသားသမီးတွေအတွက်ကျွန်တော်တို့ဒီကာလမှာတတိထားမယ့်ကိစ္စဘာရှိလဲငနေညံ့တဲ့ကိစ္စဘာရှိလဲညံ့တဲ့ကိစ္စကတော့အဲဒီကိုယ့်ရဲ့မိတ်ဆွေအပေါ်မှာကိုယ့်ရဲ့အပေါင်းအသင်းပေါ်မှာကိုယ့်ရဲ့တငယ်ချင်းပေါ်မှာကိုကတန်တရားစိတ်တွေများပြီးတော့ဆိုတော့ကောင်းမွန်တဲ့မိတ်ဆွေအပေါင်းအသင်းတငယ်ချင်းတွေဆုံးချုံသွားတတ်တဲ့အချိန်ကာလလေးဖြစ်တတ်ပါလေအဲ့ဒါလေးတော့သတိထားပါနော်အဲဒီကာလမှာကျွန်တော်တောက်ကြသားသမီးတွေအကျိုးပေးတယ်ကံကောင်းတဲ့အရာကတော့အနဲ့ရောင်ဖြစ်ပါလေအဲ့တော့အကြောင်းချင်းကိစ္စကြီးတဲ့ကအနဲ့ရောင်လေးတွေဝတ်ပါအနဲ့ရောင်လေးစောင်းပါအောက်ထီးထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့မိတ်ဆွေတွေသုံးညာနှလုံးပူးနေတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါသုံးညာသုံးညာဒါမို့သုံးညာစာသုံးညာအစုံနောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုစနေနံနဲ့ပတ်သက်တဲ့အစားအသောက်တွေပန်းတွေအသီးအနှံတွေအဲတော့ပန်းဆိုရင်တော့လွယ်ပါတယ်နှင်းစီပန်းရပါတယ်နွားနို့တွေပါတယ်လူလို့ရတယ်နို့ထမင်းတို့နို့ပေါင်းတို့ဒိန်ချင်းတို့နောက်အလားတခုမို့တခုကတ်လို့ပူသွားပြီးတော့ဆူတောင်းမှာတောက်ကြသားသမီးတွေကြုံတွေ့ရမယ်မကောင်းတဲ့ကံတရာအញ្ញံခိုက်တွေပြေပောက်ပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်ကျေဆက်လက်ပြီးတော့အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာနံပါတ်၄ကစနေသားသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုတ်ရှင်ချောင်းဆိုတဲ့နမိတ်ကြပါတယ်ဒုတ်ရှင်ချောင်းနမိတ်ဒီပြမမကံကောင်းခြင်းတွေကိုညွန်ပြစိတ်ချမ်းသာခြင်းတွေကိုညွန်ပြဒုတ်ချောင်းရှင်ချောင်းကကောင်းကင်မှာပြန်တန်းတဲ့နမိတ်ပေါ့အဲ့တော့စနေသားသမီးတွေထံကိုတဲ့အခွင့်အရေးတွေအခွင့်အလမ်းတွေရောက်စီလာတယ်ပေါ်မျောလင်းတာလည်းမျောလင်းချက်တွေရောက်လာတတ်တဲ့အချိန်ကလာဖြစ်ပါတယ်အထူးအပြင်နိုင်ငံသားနဲ့ပတ်သက်ပြီးတော့ခရီးသွားဖို့ကိစ္စတွေနောက်ပြည်ပကိုထွက်ဖို့ကိစ္စတွေအဲ့ဒါတွေအောင်မြင်နိုင်တယ်ပေါ့နော်အောင်မြင်နိုင်တဲ့အစဉ်ပြေနိုင်တယ်ဒီကအောင်မြင်မှုတွေကိုယ့်စီကိုရောက်လာတတ်တယ်နောက်လုပ်ငန်းနဲ့ပတ်သက်တဲ့အဆက်အသွယ်တွေထူးထူးခြားခြားဝင်လာတတ်တဲ့အချိန်ကလာဖြစ်ပါတယ်နောက်လက်ရှိကိုလုပ်နေတဲ့စီးပွားရေးလုပ်ငန်းတွေမှာသူတစ်ပါးကအရင်နေ့ထည့်ဝင်မယ်စသဖြင့်အဲ့ဒါမျိုးလေးတွေကြုံရတတ်တယ်ကောင်းမကောင်းဆိုရင်ကောင်းပါလုပ်တယ်မလုပ်တယ်ဆိုရင်လုပ်တယ်ပါတယ်နော်အော်စနေသားသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်ရင်တော့ကံတရာအထူးကောင်းတယ်လို့ပြောမှဖြစ်ပါတယ်။နံပါတ်1ကစနေသားသမီးတွေရဲ့ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်။ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့ကျွန်တော်တို့ကွယ်ပလာနမိတ်ပေါ့နော်။ကွယ်ပလာတွေကပိုင်ဆိုင်မှုတွေအကျက်တွေမင်္ဂလာတွေကိုတိုးတက်စေတာပေါ့။အဲ့တော့မိသားစုနဲ့ပတ်သက်ရင်ဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာပျော်ရွှင်ရဖို့ရှိပါတယ်။နောက်လူမှုရေးနဲ့ပတ်သက်တော့သေမင်းကတ်ကြတယ်။သေမင်းကတ်ဆိုတာဝေးကွာတာပေါ့။ကြောင်းတဲ့ကဝေးသွားတာ။အဲ့တော့ကိုယ့်ရဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းနေတယ်မပြောလည်မဲနဲ့ဝေးကွာတွားရတတ်တယ်စွန့်ကွာတွားရတတ်တယ်ကိုကဝေးရင်ဝေးမဝေးရင်သူတို့ကကိုအကြောင်းမျိုးနဲ့ဝေးသွားတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါ။အဲငွေချင်းနဲ့ပတ်သက်တဲ့နမိတ်ကတော့ဆေးရတာကတ်ကြတယ်ဆေးရတာဆိုတာငွေကုန်ကြီးကြများတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့စနေသားသမီးတွေကဒီကာလမှာငွေချင်းနဲ့ပတ်သက်ပြီးတော့အကုန်ကြတယ်အလွန်အမြန်များပြနေတတ်တယ်။အဲတော့မြမစကပုံထဲမှာရှိသလိုအိတ်ပေါက်နဲ့ပါကောက်တို့တဲတဲ့ရေသွန်းတို့အဲ့လိုမျိုးဖြစ်တတ်တဲ့အချိန်ကာလဖြစ်ပါတယ်။ကျမကြီးမှကြတော့မော်စရာကတ်ကြတယ်မော်စရာဆိုတော့အရန်စိုးစိုးရွားရွားအညံ့ကင်ရှိပါ။အဲတော့ကျမကြီးကန်တာကောင်းနေ။နောက်စားမွေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းတက်တဲ့ကိစ္စတွေ၊ဆယ်တန်းပြင်မဲ့စနေသားသမီးတွေအတွက်ကျယ်ပွင့်၃ပွင့်နမိတ်ကြတယ်။ကျယ်ပွင့်၃ပွင့်ဒီတန်ကောင်းခြင်း၊နိုင်ရမကပီးရောက်တာထိုးခြင်းနမိတ်ဖြစ်တဲ့အတွက်အင်မတန်မှကောင်းပါ။အဲတော့နောက်တစ်ခုကစနေသားသမီးတွေရဲ့အခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှကြတော့နှလုံးသားမှာဓာတ်သုံးလဲစိုက်နေတဲ့နမိတ်ဖြစ်ပါတယ်။အဲတော့၃ပွင့်ဆိုင်ဇလန်းတွေကြုံတွေ့ရတတ်တဲ့အခြေအနေမှာအိမ်တော်ရေးတွေမှာမိမအနောက်ချက်တွေယောက်ျားအလေးအနောက်ချက်တွေကြုံတတ်ပါအဲ့တော့အနောက်ချက်တွေကိုအကြောင်းပြုပြီးတော့အိမ်တွင်းရဲ့အိမ်တော်ရေးတွေအခြေရေးတွေမှာထိခိုက်နာကျင်စရာလေးတွေစိတ်ညစ်စရာလေးတွေကြုံတွေ့ရတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့စနေသားသမီးတွေအတွက်အခြေအိမ်တော်ရေးကံတရာမကောင်းပါဘူးလို့ပြောရမှာဖြစ်ပါလေနော်။အဲ့တော့စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကတော့အနီအောင်ဖြစ်တယ်။
နောက်ဒီတို့ဓာတ်တွေကန်သမဲ့တို့ဓာတ်တွေဝါသနာပါတဲ့မိတ်ဆွေတွေတည့်စားတည့်စောစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတနင်္ဂနွေနံနဲ့ပတ်သက်တဲ့ပန်းတွေအစားအသောက်တွေအသုံးဆောင်တွေအသီးနှံတွေကပ်လူပူဇော်ပြီးတော့ဆုတောင်းပါ။အညာအခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကဲစနေသားသမီးတွေလည်းပြီးသွားပါပြီနော်။ကဲအဲ့တော့၄ရက်၃လ2023ကနေ၁၀ရက်၃လ2023အတွင်းတပတ်တာကာလမှာတွေ့ကြရမယ်။ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကြေဝင်တဲတော်နမိတ်ပတ်ကြားပေးကြတာဖြစ်ပါတယ်။အားလုံးသောကျွန်တော်ရဲ့မိတ်ဆွေအပေါင်းကိုကြီးကျမ်းပါခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရသနာလူရင်သနာတလုံးတစ်ပါးလည်းရရှိနိုင်ကြပါစေလို့ဆုတောင်းမေတ္တာများလိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်